Infinix Hot series ကနေပြီးတော့အသစ်ဝင်ရောက်လာတဲ့ budget smartphone line တွေက Infinix Hot အိုင်လေးကိုအတူတူပေါင်းလုပ်ပြီးကြည့်မှာဖြစ်ပါတယ်။ Hot series version ကမြန်မာနိုင်ငံကိုစပြီးတော့ဝင်နေပြီပေါ့နော်။ဝင်တဲ့ထဲမှာအရင်ဆုံးကျွန်တော်ဈေးကွက်ထဲမှာဒီနေ့စတင်ပြီးတော့ဖြန့်ချီပြီးရောင်းချတာတွဲရရင်ပေါ့။ဒီကောင်ကတော့ budget line ဖြစ်ပြီးတော့ဈေးနှုန်း2,100,000 ကျော်နဲ့ RAM 464 version ကိုရရှိမှာဖြစ်ပြီးတော့သူ့ရဲ့ memory extension ကဒီမှာပြောတဲ့အတိုင်း RAM 4GB ကို extension 3GB ရတာ RAM 7GB အနေနဲ့အသုံးပြုနိုင်မယ်လို့သူကညွှန်းထားတာတွေ့ရပါတယ်။ battery ကတော့ကျွန်တော်တို့ဒီ Infinix ရဲ့ထုံးစံတိုင်း 5000 mAh battery screen size ကတော့ 6.6 inch LCD ကိုပဲအသုံးပြုပေးထားပါဖြစ်ပါတယ်။ကြည့်လိုက်ရအောင်။အဲ့တော့ဒီမှာဒါကျွန်တော်တို့ Infinix Hot အိုင်လုံးလေးပါ။ကျွန်တော်ဒီဘက် 64GB နောက် RAM 3GB virtual RAM ပါ9000 mAh ဖြစ်ပြီးနောက်13 megapixel camera နဲ့ 12 camera setup ဖြစ်ပါတယ်ပုံစံတစ်ပိုင်းအသားနာကတော်တော်တလာပါတယ်ဆိုတော့သူကတော့ black color လို့ပြောပြ gray back ကိုသွားတယ်ပေါ့နော်သူရဲ့ black color လေးကdesign အသားနာလေးကနောက်ကကျွန်တော် vertical line အဆင်းလေးတွေထည့်ထားတယ် back ကတော့ရခင် Hot 11မှာတွေ့ရတဲ့ဒီ back cover plastic အသားနာပဲနောက်တက်တက်ရလေးနဲ့တော့လုပ်ထားတာတွေ့ရတယ်ကင်မရာကတော့ travel camera setup ပြီးမယ်အောက်ကနှလုံးကတော့ကျွန်တော်တို့ထုံးစံတိုင်းပဲပေါ့နော်VGA depth sensor နဲ့ကျွန်တော်တို့ macro sensor အနေနဲ့ပဲပါမှာဖြစ်ပါတယ်အဲ့တော့ ultra wide lens မပါဘူးပေါ့နော်ဒါကတော့ budget smartphone မှာဘာမှကျွန်တော်အပြပြောစရာတော့မရှိဘူးပေါ့ဒါသူ့ရဲ့9000 mAh design လေးတစ်ချက်ကြည့်ပေးပါเนาะကျွန်တော်ဒီမှာနောက်အောက်က port ကကျွန်တော် port ကတော့ type C မဟုတ်ဘူး micro port နဲ့ပဲလာတယ် 3.5mm audio jack port ပါမယ်နောက် speaker ကတော့ mono speaker ပဲနေပါမယ်အဲ့တော့ကျွန်တော်ဒါလေးဖွင့်ကြည့်လိုက်အောင်ပေါ့နော် design ကတော့ကျွန်တော်ဒီမဲ့အရင်9000 mAh ပါတယ်ဆိုပြီးတော့2လက်ပြကြီးဖြစ်နေတဲ့ design မဟုတ်ဘူးနောက် security ဘိုင်းအနေနဲ့တော့ fingerprint ကနောက်ဖက်မှာတက်ပေးထားတာတွေ့ရပါတယ် design သားတော့အလွန်လန်းနေနောက်သုံးထားတဲ့ SoC ကတော့ MediaTek A22 ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်တော့ဒီ daily usage သုံးမယ်ဟိဆိုရင်တော့အဆင်ပြေတယ်ကျွန်တော်တို့ဒီ budget smartphone ထဲမှာ bright performance ကောင်းပြီးတော့အရင်ဘယ်လိုပြော performance ကောင်းနေတဲ့ဖုန်းတော့မဟုတ်ဘူးနောက်ဒီ A22 SoC MediaTek A22 SoC မှာကတော့ဒီ budget smartphone line တွေမှာပါနေကြ GPU PowerVR GE8320 ပဲပါမှာဖြစ်ပါတယ်အဲ့တော့ဒီကတော့ဗျာဒီ budget smartphone အသစ်ထွက်လာတယ်ဘာတွေပါတယ်ရွေးချယ်ဝယ်လို့ရအောင်ကျွန်တော်တို့ unbox လုပ်ပေးတာပဲဖြစ်ပါတယ်နှစ်ချက်တော့မပါလာဘူးကျွန်တော်တို့ battery 9000 mAh ကို 10W charging ပဲ support ပြီးမှာပါเนาะ 10W charging ကောင်းပဲပါပါတယ်ရတော့ရပါပြီခဏဖေးထားလိုက်မယ်အဲ့တော့တကယ်လို့ဒီကျွန်တော်တို့ကInfinix တွဲအိုင်လေးကိုဝယ်မယ်ဟဲ့ဆိုရင်ရရှိမဲ့ပစ္စည်းတွေကတော့ဒါကာဗာเนาะကာဗာဆို plastic ကာဗာပဲเนาะကာဗာအချီ plastic ကာဗာလေးပါမယ်ပြီးရင်ဖုန်းပါမယ်အာသွင်းကြိုးအာသွင်းကောင်ပါမှာဖြစ်ပါတယ်အဲ့တော့တစ်ချက်ရှိရကျွန်တော်တို့ဒီကဟိုပေါ့เนาะ sync card တွေကဘယ်နှကတ် site လို့ရအောင်ကျွန်တော်တစ်ချက်ကြည့်အောင်ကျွန်တော်sync card က sync slot ကတော့ memory card ရဲ့ dual sim ပြိုင်နေသုံးရတယ် 3 card slot အနေထားကိုတက်ဆင်ပေးထားတာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီဖုန်းမှာသုံးထားတဲ့ display က IPS LCD 720p ပါ Full HD Plus မရပါဘူး HD Plus display ကိုပဲသုံးထားပေးတာဖြစ်ပါတယ်ကျွန်တော်တို့ Infinix ဖုန်းတွေရဲ့ထုံးစံတိုင်းကတော့သူ့ရဲ့ app lock တွေနောက် app height တွေအကုန်လုံးကဒီမှာအသုံးပြုလို့ရပါတယ်နောက်ကျွန်တော်တို့ဒါက budget smartphone နဲ့အညီပေါ့နော်ဝယ်မယ်ဟိတ်ဆိုရင်ဒီဘယ်လိုလူတွေနဲ့တင့်တော်တော့ဟိတ်ဆိုတော့ကျွန်တော်တို့ဒီ mobile banking တွေပါလုပ်တဲ့သူမျိုးဟို mobile banking ဆိုတာကျွန်တော်ငွေလွှဲ transfer တို့ဘာတို့ဒီဖုန်းနဲ့ application သုံးတဲ့သူတွေလည်း Google service ပါတဲ့ဒီလုပ်ငန်းသုံးဘက်အတွက်ကတော့အဆင်ပြေတဲ့ဖုန်းတစ်လုံးဖြစ်လိမ့်မယ်နောက်ပြီးရင်ဒီ Infinix ဖုန်းတွေမှာတော့ကျွန်တော် recording တစ်ခါတည်းပါပါတယ်ပေါ့နော်လုပ်ငန်းသုံးအတွက်ဆိုရင်အဆင်ပြေတယ်ဒီ start recording လေးနှိပ်ပြီးတော့ recording လုပ်လို့ရတယ်ပေါ့တော်တော်များများဒီ Google service ပါပြီးတော့ recording ပါတဲ့ဖုန်းရှာမယ်ဟိဆိုရင်လည်းဒီ Infinix Hot ရဲ့ အိုင်လေးကကိုယ်တော်ကွက်တီဖြစ်နိုင်ပါတယ်ဂိမ်းဆိုးဖို့တော့ကတော့အဆင်မပြေနိုင်ဘူးပေါ့နော်ဒါ camera feature တွေတစ်ချက်ကြည့်အောင်camera feature တွေဟိဆိုရင်လည်းကျွန်တော်ဒီမဲ့သူက AI ခံအထွေထူးတော့ကျွန်တော်တို့ဒီ budget smartphone မှာဘာမှတော့မရှိဘူးเนาะပါတာအဓိကပြောချင်တာဗီဒီယိုမှာဆိုရင်ကျွန်တော်ဗာနဲ့ရိုက်လို့ရအောင်ဗီဒီယိုဆိုရင်ကျွန်တော်တို့ Full HD 1080p
1080p အမြင့်ဆုံးထားပြီးရိုက်လို့ပါမယ်ပြီးရင်ကျွန်တော်တို့ selfie video မှာလည်း 1080p ထားပြီးတော့ရိုက်လို့ရတာကိုတွေ့ရပါတယ်30 megapixel main camera AI feature လေးနဲ့ရိုက်ထားတဲ့ပုံလေးတွေပါเนาะကျွန်တော်ဒီမှာအရောင်ကတော့နည်းနည်းသူဖွေးတဲ့ဘက်ကိုသွားရပေါ့နော်ဒါအပြင်မှာတွေ့ရမယ့်ကာလာဒီမဲ့ကျွန်တော်ဒီကင်မရာနဲ့ရိုက်တဲ့အချိန်မှာသူကဒီ exposure ဖွေးတဲ့ဘက်ကိုသွားတယ်ဖြူသွားတယ်ပေါ့နော်နည်းနည်းဖြူသွားတယ်ပေါ့နော်အပြင်မှာအရောင်ကဒီမဲ့ကြည့်လိုက်ပေါ့နော်အဲ့တော့ဒါကတော့ဗျာ budget smartphone camera ကိုအရင်မမျှော်လင့်နေပေါ့နော် selfie camera ကတော့ကျွန်တော်တို့8 megapixel selfie camera ပါ selfie camera ဆိုပြီးမဲ့လဲရိုက်လိုက်ရင်တော့သူကကျွန်တော်တို့မျက်နှာဖြုတ်တွေပလုတ်တွေကိုတော့တစ်ခါတည်းရှင်းပြပါတယ်ပြောမယ်ဟိဆိုရင်တော့ feature စုံတယ်လို့ပဲပြောရမှာပေါ့နော်ဒါကျွန်တော်ဒီမဲ့ကင်မရာ setup လေးတစ်ချက်ပြန်ပြပေးတာဖြစ်ပါတယ်โอเคဟုတ်ပြီဆို speaker အတန်ကအရင်ကျဲတဲ့ထဲမှာတော့မပါဘူးပုံမှန် budget phone speaker တွေလည်းပုံမှန်အတန်ထွက်ပဲရှိတယ်ပေါ့နော်ဒါတော့ကျွန်တော်တို့ Infinix Hot တွဲ i4 မှာပါတဲ့ display နဲ့အတန်အတွက်ကိုကြည့်ခဲ့တာဖြစ်ပါတယ်เนาะကျွန်တော်တို့အများကြီးမပြောတော့ဘူးဆိုတာ budget smartphone မှာပါနေကြ display နဲ့ရုပ်ထွက်အတန်ပဲရပါမယ်ထွေထူးပြီးတော့ဒီ entry level budget smartphone မှာအများကြီးကျွန်တော်တို့ကတောင်းဆိုလို့မရဘူးပေါ့เนาะအဓိကပြောချင်တာလေဒီကောင်လေးကိုမိတ်ဆက်ပေးတယ်ဆိုတာလေ2သိန်းဝန်းကျင် budget smartphone ရှာနေတယ်ဘက်ထရီကလည်းကြီးရမယ်ဆိုတဲ့အနေထားကိုယ့်ရဲ့လုပ်ငန်းဖြစ်တဲ့ဒီ payment တွေဟလာကျွန်တော်ငွေသွင်းငွေထုတ်လုပ်တဲ့လုပ်ငန်းတွေမှာသုံးတဲ့အခါမျိုးမှာသုံးဖို့အတွက်ဒီ Corora လည်းပါတယ် Google service တွေလည်းအလုပ်လုပ်တယ် design လေးလည်းမဆိုးလာတဲ့ Infinix Hot တွဲ i4 မြန်မာပြည်ထဲဝင်နေပြီဝယ်ရရှိနိုင်နေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါHere we go.